ကဲအနေနဲ့ရကကျွန်တော်မိတ်ဆွေအားလုံးကျေးဇူးမင်္ဂလာပေါင်းခါညောင်းအောင်ကြိုးပမ်းတော်မူနိုင်ကြပါစေ။ကံညာဝရိယ၃ချက်လုံးအကောင်အောင်လေးကြိုးပမ်းတော်မူနိုင်ကြပါစေခင်ဗျာ။အကြောင်းအရာလေးတစ်ခုပေါ်လာလို့မလို့ကဲအဲ့ဒါလေးကကျွန်တော်မိတ်ဆွေတွေအတွက်လည်းပဲဒါလေးတိထားလိုက်ရင်အကျိုးထူးနိုင်မှာပဲ။ဆိုပြီးတော့ယုံကြည်မိလို့မလို့ကြိုးပစ်ထားပါအနေတော့ကျွန်တော်ရဲ့ငယ်တငယ်ချင်းတယောက်ရဲ့အမေဖုန်းလန့်စက်တယ်သူသားအချုပ်ထဲမှာအဖမ်းခံရတယ်ဘာဖြစ်လာလဲဆိုတော့အပေါင်းတင်မှားတာအပေါင်းတင်မှားတာသူအပေါင်းတင်နေရပြဿနာရှာတယ်ရာဇဝမတို့ခုကျူးလွန်နေပေါ့အဲ့ဒီမှာသူတို့သားကလည်းပဲအမှုတွဲတယ်ပေါ့ဗျာအဲ့ဒီမှာတွဲပြီးတော့ပါတယ်ဆိုတဲ့အခါကျတော့ဟိုဘာပဲဖြစ်ဖြစ်မအီတယောက်အနေနဲ့ငွေကြီးချင်မှနေပေါ့ဗျာပြဿနာပြောရတာမဟုတ်ဘူးဘာမှမဖြစ်ရင်တော့ဘာမှမဖြစ်ဘူးဖြစ်သွားရင်လည်းဘလို့မှဖြစ်ချင်းလို့မရဘူးဆိုတဲ့ဒေသကုန်ဖြစ်နေဘလို့လုံးမလဲပေါ့နော်အဲ့တော့ဟိုအေးလူလူပြီးသွားမယ်ဆိုရင်တော့ကောင်းတာပေါ့ဗျာပြဿနာကြီးသွားမယ်ဆိုရင်ကြီးသွားနိုင်တယ်ဆိုပြီးတော့အဲ့ဒါကျွန်တော်စီကိုငိုကြီးချက်မှနဲ့ဖုံးဆက်တဲ့အခါကျွန်တော်လည်းစဉ်းစားရတာပေါ့နော်တိုက်လိုက်ဆိုင်ဆိုင်ဒီနေ့လည်းအဲ့လိုပဲဖြစ်ရအတူတူပဲအတော်ဖြစ်တဲ့သူကသူ့တူအဲ့လိုပဲအချုပ်ထဲမှာဂျင်းနဲ့ချက်တဲ့ရောက်နေတယ်ဆရာကြီးကဲပေါင်းဘလို့ပဲညာပေါ့ဆိုတော့ဟိုလောကကြီးမှာကိုကရာဇွေးမှုလောက်ထားပြီးပြီဆိုရင်တော့မိခံမှာပဲ။ဘာရေတရားမှခြေလို့ရမှာမဟုတ်ဘူးနော်။ရာဇွေးမှုမပြောနဲ့ကောင်းတဲ့ကိစ္စတောင်းအစင်မသိခံရင်လည်းဘာလို့လို့ရမှာမဟုတ်ဘူး။ကျွန်တော်ဗမင်းသင်ကဆိုလို့ရှိရင်မမရရဆရာဦးမြတ်ခိုင်ဆန္ဒစင်ဘူးဆရာဦးမြတ်ခိုင်ကအင်တာဗျူးတယ်။ဆရာမင်းသင်ကခင်ဗျာအရေးခင်ပြီးကြတော့ထောင်ကြတယ်နော်တဲ့ဆရာအဲ့ဒါနံပါတ်1ကတော့ကိုယ့်အကူတွေ့မကြည့်ဘူးလားတဲ့ခင်ဗျာထောင်ကြခင်းရှိတယ်လို့နံပါတ်2ကတော့ထောင်ကြခင်းရှိတယ်ဆိုရင်ရေရချေလို့မရဘူးလားတဲ့ကိုယ့်အကူရေရမချေဘူးလားတဲ့ဆိုတော့ကျွန်တော်တို့ဥပမင်းတွေကရီမော့ပြီးဘာဖြေဘူးလဲဆိုတော့ကိုမြတ်ခံရဲ့တဲ့မောင်မြတ်ခံရဲ့တဲ့တချို့ကိစ္စကအဲ့ဒါလုံးရင်အဲ့လိုဖြစ်မယ်ဆိုတာကြိုသိတယ်လေတဲ့မနေနိုင်လို့လုံပြီးတော့လဲခန်းရတာပဲလေတဲ့အဲ့ဒီကိစ္စကိုကသွားလောက်တာဟုတ်တဲ့ဒီကိစ္စဒီလိုဖြစ်မဲ့ဆိုတာတိတိကြီးနဲ့လောက်တဲ့ကိစ္စဘာကြရမှခြေလို့မရဘူးမောင်မြတ်ခံရေးတဲ့အဲ့ဒီမှာနမူနာတစ်ခုကျွန်တော်တို့ဥပပြောတယ်ကိုဆိုရင်တဲ့အိမ်တော်ကြီးကမကောင်းဘူးတဲ့ကျွန်တော်တို့ဥပအိမ်တော်ကြီးကမကောင်းချာဘူးသူ့ဘဝမှာအမျိုးသမီးနှစ်ယောက်နဲ့အိမ်တော်ကြဘူးတဲ့အဲ့နှစ်ယောက်ကိုနှစ်ခါစီပြန်ကြတာပထမတယောက်ရတယ်မိဘတွေအစင်မပြေဖြစ်ပြီးတော့ကွဲတယ်ဒုတိယတယောက်နဲ့ညားတယ်အဲ့တယောက်နဲ့လည်းအစင်မပြေဖြစ်ပြီးတော့ကွဲတယ်ပထမတယောက်နဲ့ပြန်ညားတယ်ကွဲတယ်ဒုတိယတယောက်နဲ့ပြန်ဆုံတယ်ကွဲတယ်မိမနှစ်ယောက်ကို၄ခါရတာနောက်ဆုံးကျတော့တကူတော်နဲ့ပဲဘောဟပြီးသွားခဲ့တာပေါ့နော်ဆိုတော့ကိုဆိုရင်တဲ့အိမ်တော်ကြီးကမကောင်းမှုဆိုတာကိုယ့်အကူတွေ့ကြည့်တော့သိတယ်လေတဲ့မနေနိုင်တော့ယူတယ်လေတဲ့ယူတော့ဒုက္ခတွေပဲများတာပေါ့တဲ့အစင်မပြေတွေပဲဖြစ်တာပေါ့တဲ့အဲ့တော့မောင်မြတ်ခံရေးတဲ့တချို့ကိစ္စတွေဟာမင်းကိုကလှုပ်တဲ့ကိစ္စဖြစ်မှန်းသိရတဲ့နဲ့ဒါကတော့ဒီလိုဖြစ်နိုင်ဆိုတာသိရတဲ့နဲ့တည်တည်နဲ့လှုပ်တဲ့ကိစ္စဖျက်အောင်ရရချီလို့မရဘူးဖျက်အောင်ရေးဆိုတော့အဲ့တော့ဖြစ်ကိုဖြစ်မဲ့ကိစ္စကတော့ဖြစ်မှာပဲပြက်ကိုပြက်မဲ့ကိစ္စကတော့ပြက်မှာပဲတို့တော့လည်းပဲကျွန်တော်ဘာအရေးကြောင့်မဲ့ကြုံလာကြုံလာကဲဖြစ်တဲ့ကိစ္စတစ်ခုတော့ဖြစ်သွားပြီအဲ့ဒီကနေပြီးအကောင်းဆုံးဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုတာကတော့စူးစမ်းမယ်ဆိုတာကတော့ဒရဝါတစ်ခုရဲ့ကံမဲ့ပေါ့ဗျာဟလာဖွားဟဲ့လူတယောက်ရေနစ်တယ်ရေကုဒတ္တမကုဒတ္တလွတ်အောင်တော့လွတ်လို့လွတ်ညာတော့ရုံးကံပါပဲခွေးတစ်ကောင်ကိုကြောင်ပိတ်ပြီးရိုက်တယ်
င်အားချင်းမမြအောင်ဆိုရင်တော့မှပဲလွတ်လွတ်လွတ်ညာတော့အတက်နိုင်ဆုံးတော့သူစူးစမ်းမှာပဲဆိုတော့ကျွန်တော်တို့ဘဝမှာအားလုံးကအကောင်းကြီးလည်းမျောလင့်ထားလို့တော့မရဘူးပေါ့နော်ကဲအဲ့တော့ဘာကိစ္စပဲကြုံလာကြုံလာကြုံလာတဲ့အခြေအနေပေါ်မှာတော့အကောင်းဆုံးဖြစ်အောင်ပြန်စူးစမ်းကြမှာပေါ့ဗျာဆိုတော့အဲ့ဒီအကြောင်းအရာလေးတစ်ခုခေါင်းထဲပေါ်လာတော့ကျွန်တော်မိတ်ဆွေများမှာလည်းပဲဖွားဟဲ့မလွဲသာမချောင်းသာအဲ့ဒီအရေးကြောင်းများကြုံလာခဲ့သည်ရှိတော့အဆုံးချနိုင်ကြပါစေဆိုတဲ့စေနာလေးနဲ့ကဲကျွန်တော်ဒီစကားလေးပြောပါလေဗျနော်ကျွန်တော်ဘာစဉ်းစားလဲဆိုတော့ကျွန်တော်တို့ဆရာကြီးအဖမင်းနေခါနဲ့အတူနေခဲ့တဲ့အချိန်တွေတော့ကောအဖစီကိုအာဂိုတကြီးနဲ့အဲ့ဒီလိုကိစ္စမျိုးတွေရောက်လာလေးရှိကြတဲ့အခါမှာအဖဘာတွေပြောမှုသလဲဘာတွေလမ်းညွှန်မှုသလဲဘာတွေနီလန်ပေးလေးရှိသလဲဆိုပြီးကျွန်တော်အပြန်လန်ပေါ့နော်ပြန်စဉ်းစားတဲ့အခါမှာနီးတွေကတော့အများကြီးအများကြီးရှိပါတယ်အဲ့ဒီကတခုလေးပြောကြင်လို့ပါတခုလေးပြောကြင်လို့ပါအဲ့ဒါလိုပဲဟိုအစင်မသိမ့်ဖြစ်ပြီးတော့အချုပ်တဲရောက်နေတဲ့ခလေးတယောက်အတွက်မိခင်ဖြစ်သူကငိုယူပြီးတော့အဘစီရောက်လာတယ်ရောက်လာတော့အဘမင်းနေကဘာလို့ခိုင်းလဲဆိုတော့အင်္ဂလိပ်မလာတော့ရောက်တော့ရွတ်စမ်းအချုပ်တဲကခလေးကိုလည်းရွတ်ခိုင်းအပြင်ကမိဘတွေအဖိုးအဖွားတွေကျေမူတာကြီးနေရလဲရတော့လောက်ယွတ်ဘလောက်ယွတ်ရမလဲယွတ်နိုင်တော့ယွတ်နေအင်္ဂလိပ်မှာလာတော့ယွတ်ဆိုတော့ကျွန်တော်တောင်ဘေးကစဉ်းစားမိတယ်ဟုတ်ဧည့်သည်ကလည်းပြန်မေးတယ်ပရိသတ်ကလည်းဇာကြီးတဲ့ဟုတ်အင်္ဂလိပ်မှာလာတော့ကဟိုကလေးတွေကိုဝင်ဆောင်နေမိဖွားခတ်တဲ့အခါမှာယွတ်ရတာမဟုတ်ဘူးလားတဲ့ဟောဆိုတော့ကျွန်တော်အများစုကတော့ကြားဘူးကြတယ်ကိုဝင်ဆောင်အမျိုးသမီးများမိဖွားအဆင်ပြေချုံးမွေလွယ်ကူအောင်အနေရကင်းရှင်းအောင်ဆိုရင်အလားအင်္ဂလိပ်မှာလာတော့ကိုရွတ်ပေးရတယ်။အာရေုံမှန်းပြီးဖြန်းတောက်တာလုပ်လို့ရတယ်ဆိုတာမျိုးပေါ့ကြားဘူးကြပါတယ်။အခုအဘမင်းနေခါအချုပ်ထဲရောက်နေတဲ့လူတွေပြန်ထွက်လာဖို့ရွတ်ခိုင်းတာ။ဟိုပရိသတ်ကလည်းဩဆရာကြီးမင်းနေခါပြောတယ်ဆိုရင်နောက်တော့ဟုတ်ကဲ့ပါကျမတို့လေးစားလုပ်ပါမယ်ဆိုပြီးတော့ပြန်သွားတယ်ပေါ့နော်။မကြခင်မှာလွတ်သွားတယ်ဆိုတဲ့သတင်းလည်းပြန်ကြားရပါတယ်။ဆိုတော့အဲ့ဒါကိုကျွန်တော်သွားပြီးသတိရမိတယ်။ဟုတ်ပြီ။ကဲငါအဘငါဆရာကြီးရဲ့နှီးပဲဒီပရိသတ်ကိုပေးရမှာပဲဆိုပြီးတော့ပေါ့နော်။အဲ့တော့အဲ့လိုမျိုးများဂျင်းနဲ့ကြက်တဲ့ဂျုံနေခဲ့တာဆိုရင်ကဲကိစ္စကြီးကြီးသေးသေးမှမှန်မှန်မှန်ဗျာခုနပြောသလိုပဲရေနစ်ပြီဆိုရင်တော့အဆင်ပြေလို့ပဲနစ်နစ်အဆင်မပြေလို့ပဲနစ်နစ်မှားလို့ပဲနစ်နစ်မှန်လို့ပဲနစ်နစ်လိမ်မာလို့ပဲနစ်နစ်မိုက်လို့ပဲနစ်နစ်ရုံးမှားတော့ကိုတာဝင်မဲ့ပေါ့နော်အဲ့လိုမျိုးဂျုံလာခဲ့ပြီဆိုရင်အင်္ဂလိပ်မလာတုတ်ကလေးအာပြုလိုက်ကြပါအဲ့ဒါလေးကိုကာယကံရှင်ကိုတိုင်လဲရွတ်မိပါရီချင်းမူတာချင်းတွေကလည်းရွတ်နိုင်တဲ့လောက်လေးရွတ်ပေးနော်ကြာနဲ့လှုပ်ဆိုင်ကြည့်တာလည်းလောက်အောင်ပါပေါ့နော်ဒါလေးကကံရဲ့အပန့်ပိုးလေးရရှိစေဖို့နီးလေးတစ်ခုကျွန်တော်လက်ဆောင်ပါခြင်းဖြစ်ပါတယ်ဟာလာကို့အတွက်မကြုံကြပါစေနဲ့နော်အဲ့ဒါမျိုးကိစ္စမကြုံကြပါစေနဲ့လို့ကျွန်တော်ဆုတောင်းပါတယ်သို့တော်လည်းပဲကို့ဆွေမူတာချင်းမိတ်ဆွေအပေါင်းအသင်းအဝန်းချင်းအတိုင်းဝိုင်းမှာဒါမျိုးလေးကြုံလာခဲ့ရင်လေအဲ့ဒီနီးလေးလက်ဆင့်ကမ်းပြီးတော့ကူညီနိုင်ကြပါစေဟာလာခொနရသားသမီးအမိအဖတို့သားသမီးတို့ရဲ့ပူပင်သောကမျက်ဤစတွေကိုအဲ့ဒီနီလေးနဲ့ကုညီပြီးတော့မျက်ဤလေးတွေတုတ်ပိန်နိုင်ကြပါစေအပူသောကလေးတွေငိမ့်နိုင်ကြပါစေဆိုပြီးတော့ဘုဒ္ဓဒဇကာလေးလက်ဆောင်ပါခြင်းဖြစ်ပါတယ်ဗျာကဲအားလုံးလည်းကိုစီကိုစီအေးချမ်းငြိမ်းချမ်းကြပါစေကုပဝန်းညင်မှာအဲ့လိုအခက်ခဲကြုံနေရင်လည်းမျက်ဤလေးတွေကုပြီးတုတ်ပိန်နိုင်ကြပါစေလို့သုမကောင်တောင်းလိုက်ပါတယ်ဆန္ဒပြုလိုက်ပါတယ်ကဲဂျင်းနဲ့ကြက်တဲ့အခက်ခဲကြီးကြီးမားမားကြုံရင်အချုပ်နောက်မှမဟုတ်ဘူးဘဝမှာကြောင်ပိတ်မိသွားတယ်အလုတ်မှာကြောင်ပိတ်မိသွားတယ်အထက်လူကြီးနဲ့အောက်လက်ငယ်သားကြားငွေကိစ္စအလုတ်ကိစ္စအကျွေးကိစ္စစသဖြင့်ပိတ်မိသွားတဲ့ကိစ္စအားလုံးမှာလည်းပဲအဲ့ဒါလေးဆောင်ရွက်နိုင်ပါတယ်ဟဲ့လားအဖမင်းနေကရှင်းပြသွားတာကတော့ကိုဝင်းဆောင်မိခင်လောင်းရဲ့ဗိုက်သေးကတရေသားဒီမိဖွားမဲ့အချိန်မှာမဖွားနိုင်ဘူးဆိုတာသူအချုပ်ကြနေတာပဲလေတဲ့ပိတ်မိနေတာပဲဒီချိန်မှာသူအပြင်လောကကိုထွက်ရမှာမထွက်နိုင်ဘူးအခက်အခဲအကျက်တွေဖြစ်နေတယ်အဲ့ဒီအင်္ဂလိပ်မှာလာတော့ရွတ်လိုက်တဲ့အခါမှာအဲ့ဒီအစွမ်းကြောင့်ချိုးချိုးမောမောမအေရောခလေးရောအနေရကင်းကင်းဖြစ်သွားတယ်ဆိုရင်တဲ့လူတယောက်ဂျင်းနဲ့ကြက်တဲ့ရောက်တာအုတ်တိုင်းအုတ်နိုင်ကြားတွေမှာပဲရောက်ရောက်တန်နိုင်ကြားတွေမှာပဲရောက်ရောက်ဟာလာဒါမှမဟုတ်ကုနာပြောသလိုဘဝရဲ့ငွေကြေးတို့အလုတ်တို့လူမှုရေးတို့နဲ့ပတ်သက်တဲ့ကျင်းနေကြတဲ့ရောက်ပြီးပိတ်မိသွားတဲ့ကိစ္စတွေအားလုံးမှားလဲပဲเนาะအဲ့ဒါ
इंगली माला तो खले हो आप भी युचें आप चें अचूचू जा बाजी अश्वम जा जा बाजी के ऐरी से नाली ने जिसे गाली प्यो बारे कन्या आलों छमी जा बाजी अखे के चट्टे म्यागानी लुम्याऊं नहीं जा बाजी कन्या।